ပြည်သူရဲ့မွေးနေ့ပွဲကျင်းပနေချိန်မှာဇနီးဖြစ်သူဦးဝဲရှိမနေရတဲ့နောက်ွယ်ကအကြောင်းရင်းမှန်လွန်ခဲ့တဲ့နိုဝင်ဘာလ30ရက်နေ့ကတော့မြန်မာနိုင်ငံရဲ့ထိပ်တန်းမင်းသားတယောက်ဖြစ်တဲ့ပြည်သူရဲ့45နှစ်ပြည့်မွေးနေ့ပဲဖြစ်ပါတယ်။မွေးနေ့ပွဲကိုကျင်းပခဲ့တဲ့အထင်မှာတော့ပြည်သူရဲ့ဇနီးဖြစ်သူဦးဝဲတယောက်မပါဝင်ခဲ့တာကြောင့်သူတို့နှစ်ဦးရဲ့အိမ်ထောင်ရဲ့အဆင်မပြေမှုများရှိနေလားဆိုပြီးတော့ပရိသတ်တွေကတော့စိုးရိမ်နေကြတာပဲဖြစ်ပါတယ်။အမြဲတမ်းအထိမ်းအမှတ်နေရမှာဆိုရင်အမြဲတမ်းအတူတူရှိနေတဲ့သူတို့နှစ်ယောက်ကတော့ခုလိုမျိုးပြည်တူမွေးနေ့ကျင်းပနေချိန်မှာတော့ရှိမနေတာကြောင့်ထူးခြားမှုတစ်ခုဖြစ်နေခဲ့ပါတယ်။ပြည်တူရဲ့ညီမဖြစ်သူမွေးတူရဲ့လူမှုကွန်ရက်မှာတင်ထားတဲ့ဓာတ်ပုံတွေအရကတော့ပြည်တူကတော့သူ့ရဲ့မွေးနေ့မှာကုသိုလ်ယူပြီးတော့ရဟန်းခံသွားတယ်လို့သိရပါတယ်။မြန်မာနိုင်ငံရဲ့အအောင်မြင်ဆုံးအမှုပညာရှင်ဆုံးတွဲဖြစ်တဲ့ပြည်တူနဲ့အိန္ဒြာကျော်စင်တို့ကတော့အသက်တွေကြီးလာတဲ့အထိတယောက်ကိုတယောက်အမြဲတမ်းဂရုစိုက်တတ်ပြီးတော့ပျော်ရွှင်နေတဲ့မိသားစုလေးဖြစ်တာကြောင့်ပရိသတ်တွေကအားကြနေကြတာပဲဖြစ်ပါတယ်။ပြည်သူရဲ့45နှစ်ပြည့်မွေးနေ့ကျင်းပချိန်မှာတော့ဆွေမျိုးတွေနဲ့ကလေးတွေနဲ့အတူတူမွေးနေ့ကိတ်ခွဲခဲ့ပြီးတော့ပျော်ရွှင်စွာကျင်းပခဲ့ပေမယ့်ပြည်သူရဲ့ဘေးမှာတော့ဇနီးဖြစ်သူဦးဝဲရှိမနေခဲ့တာကိုပရိသတ်တွေကသတိထားမိခဲ့တယ်လို့အမျိုးမျိုးပြောဆိုနေကြတာပဲဖြစ်ပါတယ်။ပြည်သူရဲ့မွေးနေ့ပွဲမှာဦးဝဲရှိမနေတာကတော့ပရိသတ်တွေထင်တယ်လို့သူတို့နှစ်ယောက်အိမ်တော်ရဲ့အဆင်မပြေတာမျိုးလုံးဝမဟုတ်ခဲ့ပါဘူး။အိုဝဲကတော့ပြည်သူရဲ့မွေးနေ့ပွဲမှာအကြောင်းတစ်ခုကြောင့်ရှိမနေခဲ့တာပဲဖြစ်ပါတယ်။အိုဝဲကတော့မွေးနေ့မှာရဟန်းခံမယ့်ယောက်ျားဖြစ်သူအတွက်လိုအပ်တာတွေကိုလိုင်းလုံးပြင်ဆင်နေတာကြောင့်ဝင်အနားမှာရှိမနေခဲ့တာပဲဖြစ်ပါတယ်။ဒါပေမဲ့ပြည်သူရဟန်းခံချိန်မှာတော့ပြည်သူရဲ့မိခင်မောင်နှမတွေအိုဝဲနဲ့ကလေးနှစ်ယောက်စလုံးကလည်းအေးချမ်းပျော်ရွှင်စွာနဲ့အတူတူရှိခဲ့ကြကြောင်းကိုနီးစပ်သူမိသားစုအတိုင်းဝိုင်းတွေကထုတ်ပြောချက်အရာသိရပါတယ်။ပရိသတ်တွေရဲ့အချက်ကိုတင်ပြထားတဲ့ပြည်သူနဲ့အိုဝဲတို့ကတော့ပရိသတ်တွေထင်တယ်လို့မျိုးအိမ်ထောင်ရေးအဆင်မပြေတာကြောင့်တော့မဟုတ်ခဲ့ပါဘူးနော်။စိတ်ပူပေးကြတဲ့ပရိသတ်တွေအားလုံးကိုလည်းကျေးဇူးတင်ပါတယ်လို့ပြောခဲ့ပါသေးတယ်။ပရိသတ်တို့ကရောယနေ့အချိန်ထိသူတို့နှစ်ယောက်စလုံးကိုအားပေးနေကြသေးလားဆိုတာကိုကွန်မန့်မှာပြောခဲ့ကြပါဦးနော်။